အငင်းဘွားပင်လယ်ပြင်မှာတရုတ်နဲ့ဖိလစ်ပိုင်ကြားတင်းမာမှုတွေမြင့်တက်လာပြီးနောက်တောင်တရုတ်ပင်လယ်မှာဆေးရည်ဖြန့်ကျက်မှုတွေလှုပ်ဆောင်နေကြောင်းဘေကျင်းနဲ့ဝါရှင်တန်တို့က January 3ရက်ဗိုလ်ရုနေ့ကကြေညာခဲ့ပါတယ်January 3ရက်မှ4ရက်ထိပင်လယ်ပြင်မှာပုံမှန်ကင်းလဲမှုအတွက်ရေတပ်နဲ့လေတပ်ကိုဖြန့်ကျက်ထားကြောင်းတရုတ်ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ရဲ့တောင်ပိုင်းစစ်ဒေသကွက်ကဲမှုဌာနချုပ်ကကြေညာခဲ့ပါတယ်။ American ရဲ့ USS Carl Vinson ဦးဆောင်တဲ့လင်းတင်သင်းမောတိုက်ခိုက်ရေးအဖွဲ့ကလည်းဖိလစ်ပိုင်ရေတပ်နဲ့နှစ်ရက်တာပူးပေါင်းစစ်ရေးလေ့ကျင့်မှုတစ်ရက်ပြုလုပ်နေကြောင်းကိုလည်း American ကကြေညာခဲ့ပါတယ်။အမေရိကန်ရေတပ်ဟာမဟာမိတ်နိုင်ငံတွေနဲ့မိတ်ဖက်နိုင်ငံတွေကြားဆက်ဆံရေးခိုင်မာစေဖို့အတွက်ဒီလိုလေ့ကျင့်မှုတွေကိုပုံမှန်ပြုလုပ်ပါတယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ဖိလစ်ပိုင်ကယ်ယိုရန်ဆောင်တပ်ကတရုတ်သင်္ဘောတွေရဲ့ဖိအားမြင့်ရေပိုက်တွေနဲ့နှောက်ယှက်ခဲ့တဲ့ဗီဒီယိုဖိုင်ကိုထုတ်ပြန်ခဲ့ပြီးနောက်ပိုင်းအခုလိုလှုပ်ရှားမှုတွေထွက်ပေါ်လာတာလည်းဖြစ်ပါတယ်။မကြသေးမီကလည်းဖိလစ်ပိုင်နဲ့တရုတ်သင်္ဘောတွေတိုက်မိခဲ့ပြီးနှစ်ဖက်ကြားအပြန်အလှန်အပြစ်တင်ခဲ့ကြပါတယ်။